ကိုနေနေရခဲ့ award ကတော့ဒီ Miss Universe နေပြီးတော့2017မှာနေပြီးတော့ကစားပြုအနေနဲ့ရရှိပြီး Miss Universe မြန်မာမှာ first runner up ရရှိရတဲ့အတွက်အခုဒီ Miss Grand မြန်မာအဖြစ်နဲ့ Miss Grand International ကိုဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်။ညီမမနစ်ကတော့ကိုယ်တိုင်သွားရောက်ရှင်ပြိုင်ခဲ့ရတယ်ဆိုအဲ့ဒီကနေအတွေ့အကြုံပေါင်းနေအများကြီးရခဲ့တယ်။အဲ့အတွက်ကြောင့်မလို့ဒီမြန်မာပြိုင်မဲ့ဒီမှာလေးစမြတ်ဖို့လေဒီပြိုင်ပွဲအတွေ့အကြုံတွေပြပြပြတယ်အဲ့တော့ကိုယ်တိုင်သွားပြိုင်တဲ့အခါမှာတကယ်ကိုလိုအပ်ချက်တွေအများကြီးရှိလာတယ်။ပွဲလေးရဆိုရင်ပေါ့နော်ဒီစစ်နဲ့ငင်းချမ်းရေးအကြောင်းလေးတွေကိုပြောတာဆိုအခုမြန်မာနိုင်ငံမှာဆိုနေတာဒီပွဲကြီးဖြစ်နေကြတော့ပေါ့နော်ဒီပွဲလေးတင်မခြင်းအပြင်ဒီငင်းချမ်းမှုတွေလည်းပိုရှိလာမယ်လို့လည်းထင်တယ်ပြီးတော့လည်းမြန်မာနိုင်ငံအရှင်နိုင်ငံဖြစ်နေပေါ့နော်ဒီလိုပွဲကြီးကိုကျင်းပတာဆိုတော့အရင်လဲတာဝန်ကြီးတယ်ပြီးတော့လည်းဟိုဒီနိုင်ငံတကာလည်းမြန်မာနိုင်ငံဆိုတာကိုပို့ပြီးတော့ပေါ့နော်သိရှိလာနိုင်တဲ့အပြင်ဒီမြန်မာခီးသွားလုပ်ငန်းတွေလည်းပို့ပြီးတော့ပေါ့နော်အဆင်ပြေလာမယ်လို့မျှော်ထင်ပါတယ်ကြည့်မှုမရှိဒါပေမဲ့ကိုရက်ဘူကတနိုင်ငံလုံးတည်ရလေတည်ရအတွက်ကြောင့်ဟန်ကိုရက်ဘာဖြစ်ရှိပြတော့မှဟဲ့အဖက်နဲ့ရှိရလားဘာဖြစ်သွားလဲဒါဘက်နဲ့အမြင်စီးထားလားဆိုဖြစ်သွားတော့မလုပ်ပြတော့အရင်နဲ့ပတ်သက်ပြီးခေါင်းထဲကလုံးဝထုတ်လိုက်တာထုတ်လိုက်ပြီးအခု body ဘိုင်းမှာဖူး Miss Universe အမြန်မာပြိုင်တော့ဆို full body ကဟိုဘယ်လိုမှမဲ့ဟို130လောက်ရှိတယ်အခုဆိုဖူး116သမင်းပြန်စားရင်ရပိုင်းတော့သမင်းပြန်စားရင်တက်ကိုအဲ့လောက်ပဲပြန်တက်တယ်ဖူတိုင်အဲ့တော့ကိုဖူအများကြီးစူးစားတယ်ကိုလုံးနိုင်တဲ့ဟာကိုစူးစားတယ်ပြီးခါကျတော့ဒီမှာဟိုဒီပြိုင်ပွဲအခါကျတော့ဒီ present လုပ်တဲ့ခါကျရင်ဟာ english နဲ့ပဲလုံးဝမများရယ်လေအခါကျတော့ဟိုဟို english ကအရင်တော့တော့ဟိုက speaking ကတော့အကုန်လုံးအဆင်ပြေတယ်အခုတော့ထပ်ပြီးတော့အဆင်ပြေအောင်လို့ဖူသင်တန်းနဲ့ပြန်တက်ထားတယ်ဟုတ်ပြန်တက်နေပြန်ပြောလေးလာနေအကုန်လုံးလုပ်နေပါတယ်ဟုတ်ထပ်ပြီးတော့ miss တယောက်က body beauty brain behavior ဆိုတာလေအရင်ကြီးရေးကြည့်တဲ့အပြင်ဟိုအခုဒီပွဲဆိုတာဟိုဒီငင်းချမ်းမှုပေါ့နော်ဟိုနိုင်ငံရေးဗဟုသုတရရေးလည်းအများကြီးလိုအပ်မှာဖြစ်တဲ့အတွက်ပေါ့နော်ဒါတွေကတော့သူအဓိကလေးလာတက်နေပြီးတော့ထင်ပါတယ်ရှိနေတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့လည်းကိုယ်နိုင်ငံကိုတခြားနိုင်ငံကကမ္ဘာမှာရှိတဲ့နိုင်ငံပေါင်း90ကျော်လောက်ကနေပြီးလာရောက်ရှင်ပြန်มาဖြစ်တဲ့အတွက်ကြောင့်ကိုယ်မြန်မာကိုအားပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ဟိုဒီ Miss Grand ဘွဲကကျတော့ vote တင်နဲ့သွားတဲ့အတွက်ဖူးကဒီမြန်မာနိုင်ငံပြည်သက်တွေဖို့ vote ပေးမယ် vote ပေးမှာဖူးကအဲ့ဒီစုကိုလည်းဖူးကရနိုင်ပါလိပြီးရခါကျဒီဟာ popular choice တွေလည်းအဲ့လိုမျိုး vote နဲ့ရှိရဟုတ်အဲ့အတွက်ဟို vote ကတော့အများကြီးလိုအပ်တော့ဗောနော်ဒါပေမဲ့ဟိုကိုပေါ့ပေးပို့တော့တောင်းဆိုချင်ပါတယ်ဗောဟုတ်